မင်္ဂလာပါများဒီတစ်ခါကျွန်တော်တို့ညီကောင်မောင်နှမတွေကိုဆက်လက်ပြီးဖတ်ပြပေးချင်တာကတော့ဇာနာကျောဥချွန်မောင်ရဲ့သူဆိုတဲ့ဝိထုထဲမှာအခန်း73ပေါ့နော်အခန်း73မှာကဘာရေးထားလဲဆိုတော့ခေါင်းစဉ်မှာကဖြေသောပြေပဲမျက်မျက်ရည်ဆိုလို့ရွှဲတဲ့ဖြေသောပြေပဲမျက်မျက်ရည်ဆိုလို့ရွှဲတဲ့နားဆင်ပေးကြပါဦးခင်ဗျာကိုတဲ့ထုံးနဲ့ကျောတို့30တို့ရောက်၍3-4ရက်ကြာလင်ပင်ဆရာဝန်ကိုပတ်ဘူးနှင့်ဆက်လင်း၍သတင်းမျိုးမျိုးထွက်ပေါ်လာလေ၏မြေတီခါကမြေတီလူနာထံမှငွေကြောင်း၏များသည့်ဖြင့်ဆေးမကူပဲနေသောကြောင့်ဒေသွားရှာသည်မြေတီခါကမြေတီလူနာကိုအော်ဟစ်ငေါင်ငန့်၍ရောဂါတို့ကမချိမဆန့်ဖြစ်ခဲ့ရသည်ယူနီစပယ်မှလက်စားသည်ဆင်းရဲသားများကိုဆက်ဆုပ်၍မျက်နှာကြီးသောသူတို့ကိုသာကုသည်အဆရှိသည့်ဖြင့်ဆွဆွဲချက်တစ်ခုပြီးတစ်ခုပေါ်ထွက်ရလာလျာကိုသက်ထွန်းမှာကိုဘတ်ဘူးတွေများစွာမျက်နှာဘူးတွေရှိလေ၏ထို့သောတာဝန်ဝိရိယဖြစ်၍အထက်သို့ဟုတ်တမ်းမှန်ရာကိုစီရင်ခံရလျာကိုဘတ်ဘူးအားအလုံးမှခိတ္တာချထားလိုက်ကြောင်းနှင့်ဆိုင်ရာကအမိတ်ထုံဆက်လိုက်ပြီးလင်30ဆေးရုံကိုကိုသက်ထွန်းပင်ဆက်လက်၍ခိတ္တာများထိမ့်သိမ့်အုပ်ချုပ်ရန်ဆင့်ဆိုသည့်လျောက်ကိုသက်ထွန်းနှင့်ကြောက်လိုမှာလူကြီးလူကောင်းများနှင့်အသည့်ဖွဲ့ကဤအိမ်ထိုအိမ်သို့တော်လာလည်းပဲကြာရလေ၏တို့တော်လာလည်းပဲ၍ဒီချမ်းခွေရတွင်အကြော့မှာမြင်မြင်ချင်းပင်လဲ့လဲ့အားညမကလေးရင်းကဲ့သို့ချစ်ခင်သည်ဖြင့်မိမိကိုယ်တိုင်ကတစ်ခါတခါလဲ့လဲ့ထံသို့တွားရောက်လျက်တစ်ခါတခါ၌လဲလဲ့လဲ့အားဆေးရုံသို့လာရောက်ရန်ခေါ်လျာလဲ့လဲ့မှာယခင်ကကိုဘဘူးရှိစဉ်ကပင်ဝင်ထွက်တော်လာဝင်ထွက်မှုသို့ဖြစ်၍များစွာဝင်မလေးသည့်လျောက်ရခြားလိုပင်တွားရောက်လေ၏တို့ဖြင့်မင်္ဂလာဆောင်ရန်ယက်နိကလာသောခါနိုင်မူကားလဲ့လဲ့ထံသို့အကြော့သာလင်သွားရောက်နိုင်လေတော်၏ထို့သောအေးလူလူစကားသမီးပြောရန်အချိန်ကောင်းစွာများသည့်ဖြင့်အကြော့လဲနေခြင်းများသည့်အချက်လက်ကလေးများကိုမမေ့မမြန်းရပဲလဲ့လဲ့ဤမင်္ဂလာခန္ဓာတွင်ကူညီ၍လုပ်ကိုင်ပေးခြင်းဖြင့်အချိန်ကုန်ခဲ့ရလေ၏မင်္ဂလာခန္ဓာမှာလူချမ်းသာလူကုန်ကံတို့၏အခမ်းအနားဖြစ်၍အလွန်ကြီးကျယ်လာပေ၏နောက်တနေ့ကိုဘဇံမှာဆက်ထဲသို့လေလေရန်ထွက်သွားလေရာလေလေလေကျွန်မဆေးရုံကဆရာဝန်ကတော်စီသွားဦးမယ်နော်ကိုဘဆံပြန်မလာခင်လာခဲ့ပါမယ်ဦးဆိုကဆေးရုံသူတို့ထွက်လာခဲ့လေဤထို့သောထွက်ခွာရေးမလာမီမိမိအားမြည်သူမဆိုလာရောက်မေးမြန်းလင်ဆေးရုံကဆရာဝန်ကတော်ကြီးအိမ်သို့သွားရောက်ကြောင်းပြောလိုက်ရန်အစီအကံများအားမှာကြားခဲ့လေဤအကျော်မှာကိုသက်တွန်းဆေးရုံသို့သွားခဲ့ဖြစ်၍အိမ်၌ဖော်မရှိတယောက်ထီးတည်းဖြစ်နေသည့်ဖြင့်လေလေလူစီတို့သွားမြည်ဟုပြင်ဆင်ဆဲပင်ဖြစ်ရာလေလေယခုကဲ့သို့ရောက်ရလာတော့ခါများစွာဝမ်းသာအားရဖြစ်လျက်လာညီမလေးလာအမကြီးလည်းခုပဲညီမလေးစီလာမလို့ပဲအိမ်မနေရတာတိတ်ပြင်းတာပဲမြို့ပေါ်မှာတိကျွမ်းကတိတ်များများမရှိတော့တဲပြီးလဲဟိုဟိုဒီဒီမသွားခြင်းဘူးညီမလေးတို့စီသာလာခြင်းတော့တာပါပဲလေလေလေအမကြီးလိုပါပဲအမကြီးစီလာရင်ပြောတာပဲမိမထဲမှာအမကြီးလောက်လေလေချစ်တာမရှိသေးဘူးအမကြီးကိုမြင်မြင်ချင်းလေလေတော့တိတ်ပြီးခင်သွားတာပဲဟုတ်တယ်ဟုတ်တယ်ရှေ့ကရေးဆက်ပဲထင်တယ်ညီမလေးအခုယူတဲ့ယောက်ျားဟာချစ်လို့ယူတာလားလူကြီးတွေမေးစားလို့ယူတာလားလဲလဲချစ်လို့ယူတာပဲအမကြီးရာအမကြီးချစ်လို့ယူတာပဲမဟုတ်လားဒီကဲ့သို့သောမိကုံးမျိုးကိုမေးခံရလေမျိုးမထင်ပြီးတော့ကြော့မှာရုပ်တရည်ကြီးဖြစ်၍မဖြစ်တတ်အောင်ရှိနေလေ၏ဤတွင်ဘယ်နဲ့လဲအမကြီးရဲ့အခုဆရာဝန်ကိုအမကြီးမြတ်တာရှိလို့ယူတာပဲမဟုတ်လားဟုလဲလဲကထပ်မံမေးမြန်းရေးနေသဖြင့်အကြော့လဲအဲမြတ်တာရှိလို့ပဲဆိုပါတော့လေဟုတူတူတို့ပင်ဖြေလိုက်လေဤတို့တော်ဤမိကုံကိုမိခိုင်ရသည်ခါ၌ယခင်ကမိမိအတွေ့အထင်အကဲခတ်လွဲမွားခဲ့၍တသက်လုံးပင်ထိုမဤတံကိုခံယူသွားရတော်မူအရေးကိုပြည့်၍တွေးမိကမျက်ဤကလေးများလဲလာရလဲလဲကလေးဘာဖြစ်လို့လဲအမကြီးရဲ့အမကြီးမျက်ဤတွေလဲနေပါလားအခုမိတော်လဲမြတ်တာရှိလို့ပဲဆိုပါတော့လေတဲ့စကားကမတည်မကြားကြီးဘလို့လဲအမကြီးရဲ့လဲလဲမသိရဘူးလားမသိကြမှာနဲ့ညီမလေးရဲ့တိလည်းမထူပါဘူးအမကြီးတော့ညီမလေးဟာကိုချစ်သူကိုပေါင်းရပါလားလို့ညီမလေးဝမ်းသာတာကိုပဲအားရနေရတော့မှာပဲအကျော်ဒီစိတ်ကိုတင်းကလေလေးရှိတယ်ရောလေလေးရှိတော့မျက်ဤများကိုထိမ့်နေလေ၏လဲလဲမှာအကျော်အသနာကူနာမကင်းသည့်အမူအရာဖြင့်ကျင်နာစွာကြည့်နေလေ၏အကျော်တွင်တစုံတရာဝမ်းနေကြည်ခွေဝေရရှိခြင်းကထင်ရှားလေပြီထိုကြောင့်ကိုမေ့ခြင်းဤသို့သော၎င်းကတို့၏စိတ်မချမ်းသာဖြစ်စေမည်ဆိုသောကြောင့်လည်းမမေ့ဝင်ပဲရှိနေလေ၏ထိုကနေ့၌အစီကံသည်ထုတ်ကလေးတစ်ခုကိုယူလာကလဲ့လဲ့အားပေးအပ်လိုက်ရန်လူတယောက်လာရောက်ပေးသောကြောင့်နှင့်ပြောဆိုသည်ဖြင့်လဲ့လဲ့လဲ
ဘာများပါလိဟုသိကျင်သောဖြင့်ဖွင့်ကြည့်လိုက်ရာဆေးပင်ကလေးတစ်လုံးနှင့်စာကလေးတစ်စောင်ပါလာသည်ကိုတွေ့ရသည်နှင့်အလွန်အံ့ဩစွာဖြင့်စာကိုဖတ်ရှုကြည့်လေ၏လေလေမျက်နှာမှာအံ့ဩရာမှတွေ့ရသည်ကဲ့သို့၎င်းတွေ့ရာမှစဉ်းစားသည်ကဲ့သို့၎င်းအမူအရာမျိုးမျိုးပြောင်းလဲလျက်ရှိသည်ကိုသာတွေ့မြင်ရသည်ဖြင့်အကျော်လဲဆိုရင်မကင်းဖြစ်ကဘာများလဲညီမလေးရဲ့ဆေးပလင်းကဘာဆေးပလင်းလဲ၎င်းပါလူအကျိုးပဲဆရာဝန်တယောက်ကတက်တက်နောက်သွားတာလက်လက်သူ့ကိုမြင်စားကတော်တော်တနာမိတယ်နောက်တော့လူကိုမမြင်ချင်အောင်ကိုယွံသွားတာပဲခုတော့သူလည်းမရှိတော့ပါဘူးသူ့ကိုလိန်တွေပေါ်ကောင်မှဆိုးလို့ထွက်ပြေးပြီဘယ်ပြေးမှမတည်ဘူးလက်လက်ကိုယ်တော်လာလိန်သွားသေးတယ်ဒါနဲ့တော့အားမရသေးဘူးအခုတမျိုးလိန်မြန်နေဟုဆိုကစာကိုအစိမ့်စိမ့်မွားမွားဆွဲဆိုပြီးပြစ်လိမ့်ဤအကျိုးမှနားမလည်နိုင်ပဲဒီလောက်တော့စိတ်ဆိုးသွားရအောင်ညီမရဲ့သူကညီမကိုဘယ်လိုများလိန်သွားလို့လဲအခုရောဘာများလိန်မြန်လို့လဲအိုးသူလိန်နာတွေမပြောချင်ဘူးလူကကကျုပ်ပဲပဲမာကြီးရဲ့ဒီတော့နေပါဦးညီမလေးရဲ့သူ့နာမည်ကဘာသူတဲ့တော့အမကြီးကိုဖြစ်တဲ့မြပြန်ပြောပါအောင်ကိုမြင့်မောင်နဲ့မာကြီးရဲ့ဘာပြောလဲညီမလေးကိုမြင့်မောင်နဲ့ဟုတ်လားကိုမြင့်မောင်ဟာမျက်နှာမှာမာရွတ်နဲ့ပြီးခြေထောက်တစ်ဖက်ထောင်းနဲ့ထောင်းနဲ့ဖြစ်နေတဲ့ကိုမြင့်မောင်ဟာလားဟုတ်တယ်မာကြီးသူ့ကိုသိလားသိတာပေါ့ညီမလေးရဲ့ကဘာမှာသူ့လောက်ကောင်းတဲ့လူတော့မရှိဘူးညီမလေးရဲ့အမလေးတခါတော့ကညီမလေးလိုပဲထင်လွဲခဲ့ဘူးတဲ့အဲ့ဒီထင်လွဲခဲ့တဲ့ပြစ်ဒဏ်ကိုခုခေတ်ကခံနေရတော့မယ်နောက်လေဗတိခံရအောင်မယ်မသိဘူးသူတော်ကောင်းမှညီမလေးရဲ့သူတော်ကောင်းမှတကယ်သူတော်ကောင်းဆက်ပါဟင်းလက်လက်တော့နားမလဲဘူးသူယုံမာတာပဲတည်တာပဲမဖြစ်နိုင်ဘူးကိုမြင့်မောင်ဟာဘယ်နည်းနဲ့မှမယုံမာနိုင်ဘူးညီမလေးသူ့ဘောမှာတက်တက်ထင်လွဲနေတာဖြစ်လိမ့်မယ်ကိုမြင့်မောင်ညီမလေးဘောမှာဘာများလိန်ဘူးလို့လဲအိုးလက်လက်တို့အရင်ကလည်းလိန်ဘူးပြီဖေဖေးဆက်တဲ့မှာလူမမာတွေတိတ်များတယ်။တန်ရကြီးဟာနေပြုံမလားညပြုံမလားဖြစ်နေတယ်။ကျမကြီးလည်းမညီပါဘူးဘာဖြစ်နဲ့။ပြီပါတော့ခုမှမဟုတ်ဘူး။လက်လက်ကိုယ်တိုင်းသွားကြည့်ခဲ့တယ်။ပြီလက်လက်တခါတော့ကပန်းဆွဲမှာပြောပွဲစားသွားရင်အပြည့်အနှံဖြစ်ပြီးမိသွားတယ်။ဆရာဝန်ကိုပတ်ဖို့ကိုပတ်ဆန်တို့ကြက်မှတ်ပြီးကုပေးလို့ပေါ့။အဲ့ဒါသူ့ကြောင့်တက်တာရရာမြင်လို့ဝမ်းသာပါတယ်။နောက်နောက်ဒီလိုမဖြစ်ရအောင်အခုပေးတဲ့ဆေးကိုတောက်ပါတဲ့။သူ့ဆေးကိုကောင်းကောင်းကင်္ဂါလုပ်လို့မကြီးတော့ကုန်စင်သေးချာမသိဘူးလေ။နှုတ်ပေမဲ့ကိုမြင့်မောင်ပြောတာမှန်ပါဘူးဆိုတာတော့ပြောနိုင်တယ်။ညီမလေးတို့ဆက်ထက်မှာတန်ရာကြီးကိုပြစ်တင်တာပြင်ပြစ်တာဘာမှမကြသေးဘူး။တပိုင်းပြိုကြလို့တဲ့။ဟင်းလက်လက်သွားကြည့်တော့အစ်တကြီးပါလား။အဲ့ဒါပြင်ဆောက်ထားတာဖြစ်တော့မှာပေါ့။အမကြီးဘယ်နဲ့တည်တယ်လဲ။ကိုဘဘူးရဲ့အမှုကိုစစ်တော့ကိုဘဘူးကသူကောင်းတာလုပ်တာတွေလည်းကြည့်ပါအောင်ဆိုပြီးဒီတန်းရာဆွေမြေကြီးကိုသူအတင်းပြင်ခိုင်းတဲ့အကြောင်းဒီလူမမာတွေတင်းချမ်းဖြစ်နေလို့သူကိုယ်တိုင်ကြက်မှတ်ပြီးဆေးဝါးကုသရတဲ့အကြောင်းပြောပြတယ်လို့ကိုသက်ထွန်းကညကပြောတာပဲ။ဒါဖြင့်ကိုမြင့်မောင်ဖေဖေကိုတညလာပြောတာတွေကအမှန်ကြီးပဲပေါ့။ဘာတွေပြောလို့လဲညီမလေး။ तू လိန်မပြောတတ်ပါဘူး။သူ့မှာခက်နေတာကလိန်လည်းမပြောတတ်ဘူး။ကိုအကြောင်းဟုတ်တာမှန်တာကိုလည်းဖွင့်ပြီးဘယ်တော့မှမပြောဘူး။အဲ့ဒီလိုစကားပြောတော့မပြောတဲ့အတွက်ပဲသူ့ကိုလူတွေကအထင်မြင်လွဲကုန်ကြတာပဲ။အမကြီးကိုယ်တိုင်လည်းတခါကသူ့ကိုအကြီးကြီးထွန်းလဲခဲ့မိတယ်။အဲ့ဒီလိုထင်လက်ခဲ့မိလို့အခုတည်းထိသူ့ကိုဥသုံးချိန်ချပြီးကတော့ကျင်ရပဲဒီသက်သက်မှာသူ့ကိုကတော့မသွားရရင်အသေးဖြောင်းမှမလားမသိဘူးအမကြီးမစူးစမ်းပဲသူ့ပေါ်မှာတလွဲဖြင်ပြီးတစ်ဖက်သက်ဆိုးချခဲ့တယ်နောက်မှတငငချင်းတယောက်ကပြောပြလို့အဟုတ်မှန်ကိုသိရတယ်အဲ့ဒီလိုသိရတော့သူနဲ့မတွေ့ရတော့ဘူးလူလည်းတွေ့မှခံဘူးတခါတည်းရှောင်းတိန်သွားတာဘယ်မှမသတင်းနားထောင်လို့မရဘူးအခုဒီမှာရောက်နေတယ်ဆိုတာသိရတာပဲသူပဲစီမနေတယ်လဲညီမလေးတည်ရင်လိုက်ပူဆံမှာအမကြီးသွားတွေ့ကြလုံလို့သူမရှိတော့ဘူးအမကြီးရဲ့သူ့စာကသူတို့ဒီမြို့မှာနေလို့မဖြစ်တော့လို့ထွက်သွားပြီတဲ့အကြော်ကြီးမျက်လုံးနှဆိုင်မှာမျက်ရည်တို့ဒီတပြန်ပြန်ကြားဆင်းသွားလေဤလဲလဲမှာကောင်းစွာနားမလဲသေးတကယ်သူတွေတွေကြီးကြည်ရွေနေလေရာအကြော်တံမှာဆင်းငယ်ဆင်းငယ်ရှိုက်တယ်များကိုဆက်လက်ကြားရတော့ခါများစွာထိတ်လန့်သွားလေဘာဖြစ်လို့တော့အမကြီးရဲ့လဲလဲလဲသိပြရစေဟုတနာပေါ်ရတောင်းမယ်လေဤအကြော်လဲအတန်ညာရှိုက်နေပြီးမှအမကြီးသူ့ကိုခြေထောက်ဖယ်ပြီးတောင်းပန်ခြင်းလို့တည်နှားထောင်နေတာဘယ်စီမှမတည်မရဘူးအခုတည်ရပြန်တော့လည်းမတွေ့နိုင်တော့ပဲအချိန်မျိုးဆိုင်နေပြီအမကြီးတော့အသေးဖြောင်းတော့မှမဟုတ်ပါဘူးသူ့လိုလူကောင်းတယောက်ကိုညီမလေးတို့မျိုးကမနေနိုင်အောင်ဘာမှလှုပ်လိုက်ကြတယ်လေညီမလေးရဲ့ဟုတနာစပွဲမေးလေရလက်လက်မှာအကြော့နီးတူပြင်ကိုမြင့်မောင်ကြီးအပေါ်တွင်တစ်ဖက်သက်ထင်မြင်လွဲမမှီသည့်အဖြစ်ကိုအသိဉာဏ်ကများစွာဝမ်းနည်းလျက်မျက်ရည်ကလေးများလဲလာလေ၏ပြောပါညီမလေးရဲ့အမကြီးကြားစမ်းပြသည်ညီမလေးတို့မျိုးကသူ့ကိုဘယ်လိုများလှုပ်လိုက်ကြသလဲလက်လက်လည်းမပြောတတ်ဘူးမကြီးရဲ့လက်လက်လည်းမှားပြီသူ့ကိုထင်လွဲမိပြီမျိုးကသူ့ကိုပိတ်သက်ထဲမှာနှစ်ခါရှက်ခွဲလိုက်တယ်အ
အဲ့ဒါကြောင့်ဒုက္ခများမနေနိုင်ပဲထွက်သွားရတယ်ထင်တာပဲလဲလဲမှားပြီမာကြီးရဲ့လဲလဲမှားပြီလဲလဲအစကသူ့ကိုမြင်မြင်ချင်းတနာမိတယ်နောက်သူများတွေပြောတာနဲ့နားယောင်ပြီးထင်လွဲပြီးမုန်းမိတာပဲပြောပါဦးညီမရဲ့ဘယ်လိုများရှက်ခွဲလိုက်တယ်လဲလို့အမကြီးကြားပြစေလဲလဲမှားလဲမိမိသိရှိသမျှကိုပြန်လည်ပြောပြရာပြောသူရောနားထောင်သူမှမျက်ရည်များကြားလျက်ရှိလေ၏အိုးဒီလောက်တောင်ဒီမျိုးကသူ့ကိုနှိမ်လိုက်ကြတာကိုကြည့်ဒါတောင်သူဆိုသူဘာဆိုဘာမှရန်တုံ့ဝန်မှုမလုပ်သွားဘူးမို့လားတကယ်ဆိုရင်သူ့ကိုယ်သူခုခံကာကွယ်ပြီးပြောသွားနိုင်တယ်ပြောလိုက်ရင်အလုံးနားလည်ပြီးသူ့ကိုဝိုင်းပြီးရှင်းခိုးကြမှာပဲသူ့မှာဒီမာယိုကြီးနဲ့ဒီခြေတော့ထိုးချိုးထိုးချိုးဖြစ်နေတာကမကောင်းတဲ့ဟာကြောင့်ဖြစ်တယ်လို့တပုတ်လေလွင်ပြောကြတကူနော်အော်တယ်လဲဆိုကြပါလားနို့အမကြီးရဲ့ဘာဖြစ်လို့ဒီမာယိုကြီးနဲ့ဒီခြေတော့ထိုးချိုးထိုးချိုးဖြစ်နေရတာလဲအဲ့ဒါရဲ့ရင်းမြစ်ကိုအမကြီးပြန်ပြောရရင်အမကြီးရင်ွက်ထွက်လိမ့်မယ်ထင်တယ်။နှုတ်ပေမဲ့သူ့ပေါ်မှာလူတွေထင်မြင်လွဲတာပြောင်းအောင်ဆိုရင်တော့အမကြီးဟောရီရင်နှချမ်းပွင့်ထွက်သွားပါစေ။အမကြီးအကုန်ပြောပြခြင်းနဲ့။ဒါဖြင့်လက်လက်သိပြစေအမကြီးရဲ့အခုပဲသိပြစေ။ဤတွင်ကြောလဲမခင်လာထံမှာကြားရသမျှသောကိုမြင့်မောင်၏အကြောင်းတို့ကိုတခွန်းချင်းပြန်ပြောင်းပြောပြရာအကြောင်းစုံကြားသိရသည့်အခါဤမြလောက်သူတစ်ပါး၏အကျိုးကိုအသက်ပေး၍ဆောင်ရွက်ခဲ့လျက်မိမိဂုဏ်ဘုတ်ကိုထုတ်ဖော်မချီးကျူးသည့်အတွက်သာလျှင်လူယုံမှာဟုအထင်လွဲအမြင်လဲခံရသည့်သူတို့အားမိမိရဲ့ရဲ့ဆက်ဆက်ဝင်ရောက်နှိတ်ချခဲ့မိသည့်အတွက်ကြီးစွာနောက်တရပြီလင်အကြော့ဤနေသူခေါင်းကလေးကိုငုံကရှက်ရရှက်၍ကျူကျူချငုံမိလေ၏အကြော့လဲလက်လက်ဤကြော့ကလေးကိုလက်ဖြစ်တက်ကဂိုင်းညမလေးအခုမှတော့လုံကုန်ပြီအမကြီးဖို့တော့တစ်ခုတက်တရာရပါသေးရဲ့သူ့ကိုအထင်လွဲခဲ့ပြီလို့အဆကတော့တယောက်တည်းပဲကြိတ်ပြီးဆွေးနေရတယ်အခုတော့ကိုယ်ပြီးဆွေးဖို့ညီမကလေးတယောက်ဖို့ရပြီအမကြီးတို့ရဲ့ရှေ့ကကံပဲလူတော်ကောင်းကြီးနဲ့လွဲကြရတယ်သူ့တော့ဒီတသက်မှာတွေ့ရဖို့မမျှော်လင့်နဲ့တော့ဟောဟောကိုပတ်ဆံနဲ့ကိုသက်ထွန်းလာနေကြပြီမြိတ်တွေတုတ်လိုက်တုတ်လိုက်လက်လက်ရောအကျော့ပါလာနေသောမိမိတို့လင်ယောက်ျားများကိုလှမ်း၍ကြည့်ကြရာတွင်မျက်စိများသည်အလွန်ရင်းနှီးသောယောက်ျားနှစ်ယောက်ဤပြုံးလာသောပုံစံတိုင်းကိုမြင်ရသည်မှန်တော်လဲစိတ်ထဲနိုင်မှုအေယာမမာယိုကြီးနှင့်မျက်နှာပေါ်တွင်တနာဝေယာမှုရာကလေးဖြတ်တန်းလျက်ခြေတော့မှလဲထော့ချို့ထော့ချို့ဖြင့်သွားလာနေရှာသောတရံတစ်ခုကိုပြတ်သားစွာမြင်နေရသောကြောင့်လေယောင်ကြဖြစ်သူတို့ကိုဝတ္တရရှိသည့်အတိုင်းပြန်လည်မပြုတ်နိုင်မဲအသေးသေး၌တဟုံးဟုံးတောက်လောင်နေသောမိကိုယ်သာနှစ်ယောက်သာဖုံးဖွှိ၍နှိမ့်သက်ရင်းယွံ့ကျိုးမရာတဖြန်ဖြန်စီးကြလာသောမျက်ဤတို့၏အဟုန်ကိုခဲရင်းစွာပိတ်ဆို့တားဆီးနေကြရလောနေသည်တဲ့ဒီကအခန်းဆက်လေးလက်လေတဲ့ကဲယူကိုတဲ့ထုံးနဲ့ကိုပဇန်တို့သာယခုကဲ့သို့စကားလက်ဆောင်ကြပြီမလားဒီကမိမိတို့နှစ်ယောက်လုံးပင်အိမ်နေကြီးစွာပြက်လျက်ရှိနေသည့်အဖြစ်ကိုကိုတဲ့ထုံးမရိပ်မိစေကောင်းမူကိုပဇန်ရိပ်မိနိုင်လျက်ကိုပဇန်မရိပ်မိလင်းလဲကိုတဲ့ထုံးရိပ်မိသွားသိရှိသွားကောင်းသိရှိသွားမည်ဖြစ်သောကြောင့်ယခုကဲ့သို့စကားလက်ဆောင်ကြလျက်လာခဲ့ခြင်းတွင်ကိုပင်အကြော့တွင်ကျေးဇူးတင်မိတော်ကလက်လက်အားတွင်တင်သာလင်လက်ကုပ်တတိပေးနေရ၏လက်လက်မှာကငရွေသူဖြစ်စီပြင်မိမိမှမိသောအဖြစ်ကိုယခုမှလက်လက်ဆက်ဆက်အစ်ဆက်ဆက်ကြီးသိမြင်ရသည်ဖြစ်သောကြောင့်ရုပ်ရည်ရဲ့အိမ်နေဆဲရင်ကမတက်နိုင်ပဲဆော့ဆော့ကအကြော့နဲ့နှစ်ယောက်သက်လွတ်လွတ်လပ်လပ်ငိုယူခဲ့ရမှထွက်ပေါ်လာသည့်ရှိုက်တံကိုတစ်ချက်တစ်ချက်တွင်ခက်အုပ်ကလေးထွက်ပေါ်စေရန်အနိုင်နိုင်ကြိုးစားရင်းမျက်နှာကိုတစ်ဖက်သို့လှည့်ကာနေသည့်အတွက်ကိုသက်ထွန်းသည်၎င်းကိုဗတ်ဆန်သည်၎င်းမိမိတို့၏အမူအရာထူးခြားခြင်းကိုတစုံတရာမရိပ်မိသေးပဲရှိခြင်းမှာအကြော့အားကြည့်စွာသောစိတ်သက်သက်ရခြင်းကိုဖြစ်စေလေ၏တိတ်ခွဲညီမလေးရဲ့တိတ်နောက်တော့အမကြီးတို့ချင်းချင်းတိုင်ပင်ကြသေးတာပါဟုပြောပြောဆိုဆိုလာနောက်ဖေးခန့်သွားရအောင်ဟုလဲလဲဤလက်ကလေးကိုဆွဲလျက်ထူနေသောကြောင့်လဲလဲလဲကိုသက်ထုံးနဲ့ကိုပတ်စံတို့ရှိရာဘက်သို့တစ်ချက်များလက်၍မကြည့်ပဲခေါ်ရာသို့ထ၍လိုက်ပါခဲ့လေ၏တိတ်ညီမလေးရဲ့တိတ်ပါတော့ကြသူတို့တည်သွားရင်ဘယ်သူမှမကောင်းဖြစ်နေတော့မယ်လာလာညီမလေးမျက်ခုံနဲ့หนีပြီးမို့နေတော့မို့ဟုတ်တာနဲ့ရိုက်လိုက်ဟုဆိုကမန်လင်ကုံပေါ်ရှိတိုးပဲ့ဘဝတထဲကိုလှမ်း၍ပေးနေသောကြောင့်လက်လက်လဲတစုံတရာမပြောနိုင်မဲအကြော့ခိုင်းသည့်တိုင်းသာလိုက်ပါလောက်ကန်နေလေ၏ထို့တွင်ကိုဘဆန်ဤတန်ဖြင့်လက်လက်ဤပြန်ကြဆိုလေဟု၍အေရှိကားဒီမှာလှမ်း၍ခေါ်နေသည့်အတွက်လက်လက်သည်မန်နှင့်တွင်မိမိဤမျက်နှာကိုတစ်ချက်များဆိုက်၍ကြည့်လိုက်ပြီလေအကြော့ပဲ့သူလက်ကအမကြီးလက်လက်ပြောင်းမှန်နော်အမကြီးလိုပဲပြောနိုင်တော့မှာမဟုတ်ဘူးထင်မှရဟုပြောပြောဆိုဆိုမျက်နှာကိုတစ်ချက်များစိတ်အားတင်း၍ပြင်လိုက်ပြီးနောက်တစ်ဖက်သို့လှည့်ထွက်သည်နှင့်အကြော့လဲ
နောက်ကထွက်လာခဲ့ရလေ၏ထို့နောက်တဦးကိုတဦးနှုတ်ဆက်ကကိုဘဇံနဲ့လက်လက်တို့လည်းထွက်လာကြရာမော်တော်ကားပေါ်သို့ရောက်မှကိုဘဇံလည်းလက်လက်၏ညီကျက်သားကောင်းလာခြင်းကိုပထမဆုံးအကြိမ်သတိထားမိလျက်လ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 က်ဘာဖြစ်လို့လဲနေမကောင်းလို့လားမျက်နှာတွေအံ့နေပါခလားဘာဖြစ်သလဲဟင်ဟုပြပြသလဲပခုံးလေးကိုကိုင်းလုတ်ကမေးလေ၏လက်လက်ကအိုးလက်လက်နေမကောင်းမဖြစ်ပါခလားကိုကိုဆန်းစိတ်ထင်လို့ဖြစ်လိမ့်မယ်ဟုဆိုကားငြိမ်သက်မြန်ငြိမ်သက်သွားပြန်သည့်အတွက်ကိုဘဆန်လည်းအလိုမျိုးအားရဖြစ်ကအာမဟုတ်တာပဲလက်လက်ကိုကတဲပြီးလမ်းပေါ်မှာများတယ်ဟာဗျာဘာဖြစ်လို့လဲလက်လက်ရကိုကိုဆန်ကိုပြောပါလက်လက်ကိုခုလိုမြင်ရတာကိုကိုဆန်စိတ်ထဲမှာဘယ်လိုမှမသိဘူးတမျိုးကြီးပဲဟု၍ထပ်လောင်းပြောဆိုတော့လဲလက်လက်မကမလုံမရှက်မော်တော်ကားကြီးတောင်းတဲ့တွင်အသာကလေးကုတ်လေးငြိမ်သက်နေသောကြောင့်လက်လက်ဘာဖြစ်သလဲဟင်ကိုကိုဆန်ပေါ်ဒီလိုနှုတ်ပါနဲ့လက်လက်ရပြောစရာရှိရင်ပြောလိုက်ပါဟုထက်လောင်းစင်ကဲ၍ဖြေကိုမြရအောင်ဆွဲငင်ထုတ်ယူနေသည့်အတွက်လဲလဲလဲအကြောင်းမှန်ကိုဖွင့်၍ပြောဆိုရန်တင့်မတင့်ချင့်ကြိမ်စဉ်းစားနေရကချုပ်ရည်ချုပ်တိမရနိုင်သောတကယ်သူဖြစ်ကကိုကိုဆန်တကယ်ကိုကြားကျင်တယ်လားမင်းနေရသည်လားလဲလဲရကိုကိုဆန်အကြောင်းကိုလုံးလုံးမသိတဲ့လူတစ်ယောက်ကိုမင်းနေတာပဲကဲပြောပါပြောစရာရှိတာသာလဲလဲပြောရင်ကိုကိုဆန်ခံနိုင်မလားဆန်းလာကြကြလားလဲလဲရဒီနေ့ဘာဖြစ်လာသလဲမဟုတ်ဘူးကိုကိုဆန်လက်လေရရှင်းရှင်းနဲ့ပွင့်ပွင့်ကိုပဲကြိုက်တယ်ဆိုတာကိုကိုဆန်သိတယ်မဟုတ်ဘူးလားကိုကိုဆန်တို့တို့လှဲ့လားပတ်လားကလင်းစင်ညမ်းစင်လားလှုပ်နေတော့ကိုအိုးဖရာကြီးကြည်လဲပြောတော့လက်လက်ကိုကိုဆန်ဘယ်တော့မှမပြတ်သူ့ကိုဘယ်လိုကလင်းစင်ညမ်းစင်ဘူးလို့လဲအိုးဒါကိုလက်လက်ကဖွင့်ပြောနေအောင်မလားကိုဟာကိုအကုန်သိပြီးသားဖြစ်ရမယ်မဟုတ်ဘူးလားကြည်စန်းလက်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 ဟာကိုဆန်ကိုကိုဆန်ကိုတက်တက်ထွန်းလဲပြီးခုလိုပြောနေတာပဲကိုကိုဆန်တခြားသူထင်လွဲတာကိုကူမိဆိုင်ပေမဲ့ကိုကျစ်သူထင်လွဲတာကိုတော့နည်းနည်းမှမခံချင်ဘူးဒါကတော့ထင်လွဲတယ်လို့ကိုကိုဆန်ကယူဆရင်သာကိုလက်လက်ကထင်လွဲတာမဟုတ်ပဲတကယ့်ကိုအတက်ထင်အတက်တည်ပြီးနေတော့လက်လက်ဘာပြောဘာလဲပြောကိုကိုဆန်ပုံမှာလက်လက်နည်းနည်းတရားလွန်မြည်ထင်တယ်ဟုလက်လက်ကြီးပခုံးနံပါတ်ကိုအတန်းငယ်ခက်ကြက်ကြန့်ကန်လို့၍မိတီတွင်လက်လက်လဲထောင်းကနေတော့သွားထက်သည်လားအလိုငပြုကပြေနေရသေးတယ်တော်ရှင်ဒီစကားကိုမပြောနဲ့မပေါင်းညင်ကွာလိုက်ဟုပြောပြောဆိုဆိုလက်များကိုပို့ချလိုက်ပြီးနောက်မော်တော်ကားလဲအိမ်ဝင်တွေ့မှာရောက်ကထိုးရလိုက်ပြီးဖြစ်သည့်အတွက်လက်လက်လဲတကားကိုစောင့်ရီအောင်ရီဖွင့်ကအိမ်ထဲသို့တုံးသီးတုံးပြဝင်သွားကြလေ၏ကိုဘဆံမလက်လက်ကြီးအမှုရောက်ကိုနားမလဲနိုင်တိုင်းစိတ်ညစ်ခါမိမိရာချင်းရင်သည်ပြောဆိုသွားသောစကားများအတွက်လဲညာစွာဒေါသထွက်ခြင်းလက်လက်ကြီးနောက်သို့ခြေတံခက်ပြင်းပြင်းနှင့်၍လိုက်လာကြလေ၏လဲလမပထမ၌တော့မိမိတို့၏အခန်းထဲသို့တဲ့တဲကြီးဝင်ခွင့်မည်ဟုစိတ်ကူးပြီးမှအကယ်၍စကားများခြင်းများရလဲနှစ်ယောက်ထဲကြိတ်၍စကားများရခြင်းထက်လူသိရှင်ကြားစကားများရခြင်းကပို၍ကောင်းမည်ဟုစိတ်ပိုင်းဖြတ်လိုက်ပြီးလင်မိဘနှစ်ပါးရှိတဲ့သောအေကန်ထဲသို့တွေ့တွေ့ကြီးဝင်လာခဲ့လေ၏ဟဲ့သမီးဒီနေ့သွားတာကြာလာကြည်လားမောင်မဆန်နဲ့ရောတွေ့လားဟုမိခင်ကြီးကဆေး၍မိဒီကိုပင်မဖြေနိုင်မဲနယတနကျန်းစာအုပ်ကြီးကိုဖတ်၍နေသောဖခင်လေးသို့ကပ်ယူသွားပြီးနောက်ဖီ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 တို့ကိုလဲလဲပြောစရာတခုရှိတယ်။ဒီစကားကိုလဲလဲသူ့ရှိမှပြောကျင်တယ်ဟုကတော့ကမျောပြောသည့်အတွက်ဟာသမီးကဘာများဖြစ်လာတယ်လဲလန်တကြား။အိုးလဲလဲအင်မတန်ကိုရည်ကြီးတဲ့စကားပြောကျင်တယ်ဖီဖီ။ထိုခိုက်ပြင်းထန်သောခြေတံများသည့်အခန်းစီတို့လင်းမြန်စွာချင်းကပ်လာလျက်တခဏများကြာသောအခါတကားဝါတွင်ရုတ်တရက်ရပ်သွားလေ၏။၆တွယ်သောမျက်လုံးတို့သည်အတန်ပြင်းထန်စွာလာရာဖြစ်သောခြေတော့ကိုကမမြင်မီမျက်နာစီကိုသာကြည့်လိုက်ရာသောသားသေးကိုရုတ်တရက်အနိုင်နိုင်မျိုးသိထားပုံရသောကိုဘက်ဆန်၏တင့်မှန်သောမျက်နှာကိုမြင်သည့်ဖြင့်လက်လက်ဖို့တွင်တစုံတရာထူးထူးခြားခြားမရှိတော့လဲလူကြီးနေရာမှာမူများစွာထိတ်လန့်ပူပင်ချောက်ချသွားကဟဲ့ဘာဖြစ်ကြတာတော့နင်းတို့ဟာကဟူ၍၎င်းနေပေါ်ဦးကွယ်မောဘဆန်ဘာများဖြစ်ကြတယ်လဲဟူ၍၎င်းနှုတ်မှတပြိုင်တည်းတစ်ချက်တည်းထွက်လျက်အဖြေကိုငိမ့်သက်တွေဝေစောင့်မျှော်ရင်းဒေါသမပြေဖြစ်နေပုံရသောသမက်ကိုကြည့်နေမိကြလေ၏ဖီဖီတို့လည်းဘာသိအောင်လဲဖီဖီဘလို့ဖြစ်တယ်ဆိုတာတမိမှတီးတော့မှာပေါ့လက်လက်ကပြောလိုက်မှလူကြီးနှစ်ဦးဤဥကောင်းမှာတစုံတရာတိုင်ပင်ညှိနှိုင်းရခြင်းမရှိပဲဆက်ခနဲ့လက်လက်ပဲသူလှဲ့မိလေသာဖြစ်နေလေဤအေးပြောစမ်းမအောင်ဆိုနေမှမင်းတို့ဟာကလမ်းတကြွက်ွယ်အသေးများတော့ထိတ်လို့ဒီလိုဖေဖေဒီလိုလာလေဒီထက်ဝင်းမြနားထောင်မှာဟိုဘက်မှာမတ်တက်ကြီးဆိုတော့မကောင်းပါဘူးဟုလန့်၍ကိုဘဆန်ဟာပြောလိုက်တော့ကကိုဘဆန်မှာတာ၍ပင်တော့သာဖြစ်တော့လေလူကြီးများရှိမှဖြစ်နေသောကြောင့်တစုံတရာပြန်မပြောတာပဲတာ၍ပင်မကြည်မနှက်ဖြစ်တော်မူရာဖြင့်
ကလထိုင်တလုံးတွင်ဝင်ရောက်ထိုင်နေရလေတော့ဤတွင်မှလဲလဲလဲမိမိဤဖခင်ပဲသူလက်ကဒီလိုပါဖေဖေသမီးမရင်သမီးဝင်ချဖို့အမြဲပဲစဉ်းစားရှိတယ်လို့တခြားသူတွေလည်းကိုမရင်ဝင်ခံမှုအမြဲပဲရှိလိမ့်မယ်လို့သမီးထင်ပါတယ်ဖေဖေမှတ်မိသေးသလားမသိဘူးညတညခြေတော့ထောကျထောကျနဲ့လူတယောက်လာပါရောလားအဲ့ဒီလူဟိုညကပြောထားတဲ့စကားတွေကအကုန်မှန်ကြီးပဲမဟုတ်လားဩသမီးကိစ္စကဒါသာအေးကွယ်အကုန်မှန်ကြီးပဲဆိုတော့ဘာဖြစ်သေးတယ်လဲအကုန်မှန်ကြီးပဲဆိုရင်ဖေဖေထုဟာတက်တက်မတရားကိုယ်ပ္ပဆန်တီလက်လက်ကို၎င်းရောက်ခမတတိကြီးဦးထွေးကို၎င်းအလွန်အံ့ဩသောမူရာဖြင့်ကြည်နေမိလေ၏ဟာဟာဖေဖေသမီးကချေချောက်ရင်နုတယ်လို့ခုမှဒီဟာတွေမေးနေသလားဖေဖေဘာများမတရားတယ်လဲဖေဖေသူ့ကိုဘာများလိန်လိုက်လို့လဲသူလာပြောတာနဲ့သူနဲ့ဘာဆိုင်တယ်လဲလို့သာမေးပြီးမောင်းထုတ်လိုက်တယ်မို့လားဒါဘာဆိုင်တယ်လဲကိုဆိုင်မဆိုင်တော့သမီးမပြောမနေတော့ပါဘူးဒါပေမဲ့ဖေဖေလည်းဘာနေတာပဲဝမ်းပြီးမတရားလုပ်ကြတဲ့အထက်မှာလူသမီးစကားတဲလာပါကလားလာစုဖေးဖေးတက်တက်လုံးအပြစ်လုံးဝမရှိဘဲအင်မတန်စိတ်တနာစိတ်စည်စနာမောမြတ်တန်ရှင်းတဲ့လူတယောက်ကိုအချက်တကွဲအကျိုးနှဲဖြစ်အောင်လုပ်တာဟာအိုးသမီးမပြောချင်ဘူးဖေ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 းတော့တက်တက်လုံးလူတစ်လုံးသူလုံးဖြစ်အောင်ကြိုးမွေလာတဲ့ကျေးဇူးရှင်ကြီးမှုသမီးစိတ်ထဲမှာမကောင်းပေမဲ့ရှေ့ကလူချင်းမြတ်ချင်းမှာပါပဲဒါပေမဲ့တဲခက်နေတဲ့မင်းကိုကွသမီးရဲ့ကိုယ့်လိုကိုလို့ကြတဲ့ဥစ္စာဟုတ်ပါတယ်ဖေဖေဒါပေမဲ့တမီးပြောချင်တဲ့စကားကိုဆုံးအောင်နားထောင်ကြပါဦးဖေဖေတို့အရင်ခေါက်ခေါက်ကြည့်မှုတမီးခွင့်လွန်နိုင်ပါတယ်ဖေဖေတို့လူကိုတော့ခွင့်မလွန်နိုင်ဘူးအဲ့ဒါဖေဖေတို့ဒီညပဲလူကြီးဆောင်ရနဲ့ကွာရှင်းပြပါနှုတ်မဟုတ်ရင်တသက်လုံးကိုမဟုတ်တာမိမိတမီးကြီးရဲ့ဘယ်နဲ့ပြောလိုက်တာလဲအမိစဲနှလုံးထိတ်လိုက်ပါပြီမိခင်ကြီးကပရမသုံးချင်ဝင်ရောက်ပြောဆိုလေမဟုတ်ဘူးမိမိပဲကိုချင်းစာပြီးကြည့်ပါအပြစ်မရှိတဲ့လူတယောက်ကိုအပြစ်ရှိတဲ့အနေဖြစ်အောင်ယောက်ျားတံမဲနဲ့မကောင်းကြံတာဟာကောင်းနိုင်သေးရဲ့လားကိုပဲဆန်ဒီနှုတ်မှာစကားတခွန်းတပါးနာမှာမထွက်ထိုင်နေရတွင်အငြိမထိုင်ဖိုလ်လုတ်ဒီရနဲ့တကြွကြဖြစ်နေခြင်းကိုထောက်၍စကားမပြောထွက်ပြီးရန်အတန်တန်ချုပ်တီးနေရသည်ကိုလွယ်လင်းတကူသိမြင်နိုင်ပေ၏မျက်နာမှာကစောစောကတင်းမှာခက်တရောချင်းမျိုးမရှိတော့ဘဲအတန်ငယ်ဖြူဖက်ဖြူရောဖြစ်နေသည်ဟုထင်ရလေ၏တမိစကားကတဲပြီးကြည့်ကြတယ်နော်ဒီတော့အိုးဖေးဖေးပြစ်မရှိတဲ့လူကိုလူတကာထင်နေပြီဒီမျိုးမှမနေနိုင်အောင်ဝိုင်းပြီးညစ်ပတ်လိုက်ကြတာကတော့မကြီးကျယ်ဘူးလားဖေဖေသမီးစိတ်ထဲမှာဖေဖေကဒီထဲမှာကြံရမဖြစ်နေတဲ့လူတွေရဲ့အစင်းတမ်းမျိုးတွေကြသွားတယ်ဆိုတာဆက်ပြီးမထင်ပြစေနဲ့လူကြီးတွေခေါ်ပြီးတော့သားခက်ရကြီးရဲ့သမီးရဲ့ဖေဖေပြောစမ်းမအောင်ပဲတကယ်လို့ပဲသမီးပြောသလိုဝိုင်းပြီးလှုပ်လိုက်လို့ထွက်ပြေးရပါကြီးရဲ့သမီးမှဘာများကြောက်ရွံ့သွားလို့လဲသမီးစွတ်တရွတ်ကြီးပြောနေသလိုမောင်မဆန်နဲ့ question လိုက်ပါပြီတဲ့ဘသူများကြောက်ရွံ့မလဲဘသူနာမည်ကိုထိခိုက်မလဲအဲ့ဒါတွေကိုလည်းစဉ်းစားဦးငွယ်သမီးရဲ့သမီးစိတ်ထားထဲမှာဘာတွေဖြစ်နေလဲဆိုတော့ဖေဖေကောင်းတော်နားလည်ပါတယ်ဒါလူလည်းခေါ်ပါတယ်ကွယ်ဒါပေမဲ့သမီးရောသမီးဖေဖေရောသမီးမေမေရောဒီလောက်ဒီရွယ်ကြီးမှာစိတ်မကောင်းဖြစ်ကြရမှာနာမည်ပြကြမှာကိုသမီးလူလားနိုင်မလားဒီတော့ပြီးတာပြီးပါစီပေါ့ကွယ်လက်လက်မှာမိမိသဘောလျောက်သာပြုလို့ရမည်ဆိုရင်ယမန်နေ့ကမှလက်ထရသည့်လင်ယောက်ကြောင့်ကိုမဆိုထားပြီတသက်လုံးပဲမိမိအားချိန်မွေးမိမလောင်လက်မွေးမိမလောင်စောင့်ရှောက်မွေးမြူအလိုလိုက်ခဲ့တော့မိဘနှစ်ပါးကိုပဲဆွလွန်နိုင်ပြီဖြစ်တော့လဲယခုတော့မိမိဤဖခင်ကြီးသတိပေးပြောဆိုလိုက်သည့်အချိန်မိမိမှာမိခလေးတူဖြစ်နေရေးကွာရှင်းရမည်ဆိုလင်မိဘများမှာသာအိုကြီးအိုမခါကြမှမဟာအဆက်တော်ကြီးကွဲကြရမည်ကွဲကြရတော်မူဖြစ်ကိုသိမြင်ရကမလုတာမဆက်တာများစွာအကြံရကြက်လာသည့်အချိန်၆ဆုံသောမျက်လုံးများဤအလဲတွင်တစ်ဆက်ကံများရက်တန်၍မနေနိုင်တော့ပဲအလွန်ကြလွန်ပြင်းထန်သောခြေတံများဖြင့်အခန်းတွင်မှငိုရှိုက်ရင်းပြည့်ထွက်ကမိမိ၏အိမ်ခန့်တကားကိုတခါတည်းမင်းတို့ချလိုက်ပြီလင်အာရပါရကြလွန်သောရှာကြီးတငင်ငိုယို၍နေမိရှာလေ၏အပြင်ဘက်မှသမီးကလေးအိုးသမီးတကားဖွင့်စမ်းပါဦးသမီးကြီးရဲ့ဟု၍မိခင်ချင်း၏အတန်ဖြင့်အတန်တန်တောင်းပန်ပြောကြားတကားကိုထပ်ထထုနေတော်လဲမိသူမျက်နှာများမကြည့်ခြင်းမိသူတန်ကုန်မှမကြားလိုပဲတအားငိုရှိုက်ကမျက်ဤတို့ကိုသာတလဟောတွန်ချနေပြီးတော့နေတည်းတဲ့အတော့အခန်း35ကအကျော်တဲ့ခေါင်းနေပေးတာကစာလိုက်လေမလေးတနေ့ကမှသူ့ကိုတွင်းမြင်ပြီးသူဟုဆိုရမည်ဖြစ်သောလက်လက်ကလေးပင်လင်ညနေကတူချိုးချောင်းကိုပြောပြသည်ဖြင့်ဟိုတိုင်းမှန်ရာတိရသည်နေတဲ့ပြိုင်နဲ့ကြာစင်းလာသောမျက်ဤတို့ကိုထိမ့်သိမ့်၍မရနိုင်တော့ပဲရှောက်ကြီးတငင်လက်တို့၏မရကျူကျူချ၍ငိုရသွားကြသည်လင်သူ့အာသာ၍ပင်ယင်းဤလျက်သာ၍ပင်အထင်မြင်
အထင်မှားအမားကြီးမကပြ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 ုတ်ခဲ့ပြီးတော့မိမိမှာ9အင်ကြား10အင်ကြားဟစ်အော်ငိုရို့ဖို့သာရှိတော်သည့်အတိုင်းစိတ်ရှိလက်ရှိဟစ်ခြင်းတိုင်းဟစ်၍သာငိုလိုက်ခြင်းတော့တော်လဲတည်တော်သာတည်နိုင်လျက်ယခုကဲ့သို့9အင်ကြား10အင်ကြားကိုမဆိုထားပြီးတကူမှသည်2ကိုကြားသည့်ထိပင်ရှာကြီးတငင်ငိုရို့ဖို့မဖြစ်နိုင်သည်ကိုတွေ့ရလေလေအကြောက်ခံများမှာမိမိဤဆိုးဝါးလာသောကံကြမ္မာကိုစိတ်နာလေလေဖြစ်နေကြလေ၏အကယ်၍ကိုသက်ထွန်းသာပြန်မသို့တစ်ခေါက်ပြန်၍ထွက်ခါထိုးထိုးဤဤအလဲပက်သွားမည်ဆိုကမိမိလဲညိုသိပ်ထားရသမျှသောအဆွေးအပူထိုးကြီးကိုတခါတည်းဖွင့်လှစ်ခါစိတ်ရှိလက်ရှိငိုပြစ်လိုက်နိုင်မည်ဖြစ်တော်လဲအကြောက်၍ကိုသက်ထွန်းဒီညတော့ဘယ်မှသွားစရာမရှိတော့ဒေါ်လေးကိုငါချောက်ဖို့ကလေးဖိုးခိုင်းပြီးလက်ဖက်ဤချမ်းတောက်ကြရအောင်ကွယ်ပြောလိုက်သောကြောင့်အပြော့တွင်ตาရိပ်ပင်စိတ်ဆင်းရဲကြက်တဲ့ချင်းဖြစ်သွားကဟုတ်ကဲ့ဟုပြန်၍ပြောသောပြောတာပြောလိုက်စီရကမူအနှဲငယ်များစိတ်မကောင်းပဲငိုဝဲဆင်လျက်ငိုဝဲဆင်လို့လျက်ပင်မဆင်နိုင်လောက်အောင်ဆိုးဝါးသောမိမိ၏အဖြစ်ကိုသာ၍ပင်စိတ်နာခြင်းဖြစ်မိလေ၏ယခုကဲ့သို့ဖြစ်လေလေကိုသက်ထွန်းနှင့်မျက်နှာဆိုင်ရာဝင်လေလေဖြစ်လာလေ၏သို့သောမိမိဘက်မှဝတရားမပြည့်အောင်ဆောင်ရွက်ပြန်ငကုကပင်တခါတည်းစိတ်ပိုင်းဖြတ်ပြီးဖြစ်သောကြောင့်ဒေါ်လေးရှိရာစီတို့သွားကလက်ဖက်ဤကျမ်းဝဲပြင်ပေးဖို့ရန်ပြောရလေ၏ဟဲ့အကျော်မျက်နှာလေးလည်းမကောင်းပါလားဘာဖြစ်တယ်လဲနေမကောင်းဘူးလားဟုဒေါ်လေးဖြစ်သူကပြပြစလဲမေးရအကျော်လဲနှုတ်မှပြန်ပြေးဖြေးနေရင်ခွန်အားမရှိတော့တကယ်သို့တစုံတရာမလုံမရှက်ဝိုင်းဆက်သောမျက်လုံးအိမ်နဲ့အိမ်မှမျက်ရည်ကလေးများသာတလိမ့်လိမ့်လိမ့်စင်ကြားရောက်လာလဲရှိလင်သည်လဲအလိုဘာများလဲတူမကြီးရဲ့ဒေါ်လေးထိတ်ရကြီးရဲ့ဟုကြပြကြရာကြောက်ရှိရသို့ပြေးလာကယူရစွာနှစ်ဖူးနှင့်ဘာပြန်ဖက်ကူကိုတလဲစီပြပြစလဲဆန်းသက်လျက်ကိုမဘူးဒီကိုတွေ့ရတိုင်းပုံမူစိတ်ပူပင်ကြောင်းကြမိကဟဲ့ကိုတော့မဘူးပါလားဘာဖြစ်တာလဲဟုထက်မှန်၍အသက်များမရှူနိုင်မဲ့မင်းနေရှာသောကြောင့်ကြာလင်ကိုသက်ထွန်းကြားသွားမိဆိုသည်နှင့်သူဒေါ်လေးရဲ့သူဟုပြောလိုက်မှဒေါ်လေးလည်းမိမိလည်းများကိုရုတ်သိမ်းသွားပြီလေသူဘာဖြစ်တယ်လဲအခုတွေ့ပြီလားတည်တင်းကြားရပြီလားဘယ်မှာလဲဒီမြို့မှာပဲတယ်လားဒီလိုဆိုရင်ဟုတတိကြီးလျှောက်၍မင်းနေရကဒေါ်လေးရဲ့တိတ်ရက်ဆက်နေတာပဲနော်တော်လေးရက်ဆက်စိမ်းကားတယ်လို့အကြော့မစိမ်းကားနိုင်ဘူးသူဒီမျိုးပုံမှာရှိနေရင်ဒီမလာရအောင်လုပ်ဖို့ဒေါ်လေးကပြောကျင်တယ်မဟုတ်လားဟုပြောရင်အလွန်ဝမ်းနည်းလာသည်နဲ့တစ်ချက်နှစ်ချက်အတန်ထွက်အောင်ရှိုက်ငင်မိလိမ့်အီဒေါ်လေးလည်းဤတွင်ตาရွေးပင်ဆိုးရင်ကြောင်းကြခြင်းဖြစ်ကဒူမကြီးကြီးစန်းမော်တော်ထွန်းကြတာရင်ခက်ကုံတော့မှာပဲမတော်လွန်းလို့ပါဒူမကြီးရဲ့ဟုတောင်းတော့မှမှန်ပူပူဝင်ပြောနေသည့်တိုင်အောင်အကြော့တွင်ကဖြည့်ဆည်းခြင်းကမတတ်နိုင်မဲကိုသက်ထွန်းနဲ့ဝိပိဆိုသောကြောင့်တကြောင်သို့သောကအတံမထွက်ရအောင်ကြီးစွာသတိပြုရင်ငိုယိုနေမိလေ၏။ညီမကြသည်မသိပခုံးပေါ်တွင်လက်တစ်ခုသာရတင်လာသောကြောင့်ရှိုက်တံကိုရုပ်ချီဖြောက်လိုက်ပြီးမောကြည့်လိုက်ရာအလွန်ညှို့ငယ်သောမျက်နှာဖြင့်မိမိအားကြည့်နေသောဒေါ်လေးဖြစ်သူကိုတွေ့မြင်ရ၍ဆက်လက်ရှိုက်ငုံရန်ပါစပ်ဟလိုက်လေမင်းဒေါ်လေးလဲမောသက်ထွန်းမေးနေတယ်နောက်ဖေးသွားနေတယ်မှတ်တယ်လို့ပြောခဲ့တယ်။ထပါဒူမကြီးရဲ့ဒူမကြီးလှုပ်တာနဲ့အကုန်မကောင်းဖြစ်ကုန်တော်မယ်ဟုပြောတည်နေသည့်အကျော်လဲထာပြေမျက်နှာတပြည်လင်းအရှိကန်တို့ထွက်လာကြရလေ၏အကျော့နောက်ဖေးသွားနေတယ်ဆိုဒီနေ့ဝမ်းပင်တဲ့ခါများသွားနေတယ်လေနေလို့ထိုင်လို့ကောင်းရလားလာပါဦးအကျော့ရကိုသက်ထွန်းနာကိုအကျော့ဒီတစုံတရာမဖြေချဘဲကိုသက်ထွန်းနာတို့ဖြည်းဖြည်းလေးလေးပင်ချင်းကရေးသွားလေ၏ထိုခိုက်တွင်အိမ်ရောက်စီမှဆရာကြီးဆရာကြီးရေးကြီးရဓာတ်ထုတ်မှုတစ်ခုရှိလို့စိတ်ယုံကိုလာခဲ့ပါဦးနဲ့တိုက်ပိုင်ကြီးပါပါလာတဲ့အထုတ်ခံရတဲ့လူတို့ဖြင့်ဒီမလန်းရှင်မလာပဲဟုပြောကြံကြားကြသောကြောင့်လုတ်ပြီကွာကိုမရလေးနဲ့မှစကားပေါ်အောင်မပြောရသေးဘူးကဲအကျော့ကိုသက်ထွန်းသွားလိုက်ဦးမယ်နော်ဘယ်တော့ကြာနေဦးမယ်မသိဘူးညနေနေရမဆောင်နဲ့တော့အိတ်သာအေးလိုက်ဟုတ်လားဒေါ်လေးတကားလေးလုံအောင်ပိတ်ပါနော်ဟုမာမာကြားကြားပြောပြောဆူဆူနဲ့ယာယီပြာယာဆင်းသွားသည့်အတွက်အကျော့တွင်ဝမ်းမနေနိုင်သည့်ပြင်စိတ်ထဲတွင်တာဝန်ကြီးတစ်ခုကျသွားသကဲ့သို့ဖြစ်ကစောစောကမျိုးသိထားရသည်မြအတိုးချ၍ရှိုက်ကရှိုက်ကငူယူနိုင်ချတော့လေသို့သောထို့သို့လွတ်လပ်စွာစိတ်ရှိလက်ရှိရှားကြီးတငင်ကိုယူခြင်းမှာခက်တာများသာဖြစ်လေ၏။ဒေါ်လေးသည်တကားများကိုလိုက်လံပိတ်ဆို့နေရမှနောက်ဆုံးဖြတင်းတကားတစ်ချက်ကလေးကိုဂလန်ထိုးခဲ့ပြီးလင်အကြော့၏အနည်းသို့ချင်းကားကကဲဒူးမကြီးကြားရသမျှဒေါ်လေးကိုပြောပြစမ်းမအောင်ဟူ၍မေးလေ၏။အကြော့မှရှိုက်ငင်နေရင်ပင်ဆော့ဆော့ကကြားရသမျှကိုပြန်လံပြောပြချာလေရာစကားတစ်ခုမှကြားတင်ဝင်ရောက်မပြောဘဲစိတ်ရွှေစွာနားထောင်နေရမှ။အိုးဒါဖြင့်မောင်မြင့်မောင်ကထုတ်လာမယ်ဆိုတာဒီလိုတမင်ဆောင်ပေးသလိုကြနေတာပေါ့တော်တော်တရားပြေသွားတဲ့မင်းအောင်ကြတယောက်ပါပဲဒါပေမဲ့ဘွားကုသူကမဆုံးသေးကြလို့ခုလိုဖြစ်ကြတာပဲဒီတော့ဒီဟာကိုတဆေးတဆေးနေရင်သူ
လူတစ်နေ့ဘုံဘုံလဲနေမှာစိုးရရတယ်သူမကြီးလည်းအခုဒီထိအောင်တော့ကိုယ်စိတ်ကိုဖြောင်းပြလို့နေလာခဲ့နိုင်ဟုတ်လားဘာလို့ပြန်ပြီးစိတ်ဒုက္ခခံခြင်းရတုံးတိတ်သူမကြီးတိတ်ဒေါ်လေးဟာမောင်မြင့်မောင်ပေါ်မှာလဲမစိမ့်ကားဘူးသူမကြီးပေါ်မှာလဲမရက်ဆက်ဘူးမော်တဲထုံးပေါ်မှာလဲမျက်နှာမလိုက်ဘူးအခုဥစ္စာကပြန်ပြီးပြုတ်ပြင်နိုင်တာမျိုးလဲမဟုတ်တော့ဘဝကျိုးပေးပုံကိုသာနားလဲပြီးစိတ်ကိုဆုံးမယူဖို့ရှိတော့တာပဲအကြောမှာတစ်ချက်တစ်ချက်ရှိုက်လိုက်ရင်ငိမ့်သက်စွာနားထောင်နေလေ၏ဟိုကလေးမလေးလည်းရှားကြီးတငယ်ယူကျိုးမရဖြစ်ပြီးငိုရဲဆိုပေမဲ့သူမကြီးနဲ့ကတူတော်မဟုတ်ဘူးဟိုကလေးမလေးကသူမကိုခုမှသိရလို့မစကားသူမြကြသွားဦးတော့ကြားလို့တင့်တဲ့တင့်တယ်တယ်ရှိသေးယူဆနိုင်ကြအောင်မယ်သူမကြီးမှာတော့ဘယ်သူသိလို့မှမတင့်တယ်ဘူးပြောပြရင်အနာကအနာဆွေးနာဟောင်းကြီးဖြစ်နေတယ်ဒီတော့ကိုလင်ကိုသားနဲ့ဒီလောက်ကြောင်အတူတူပေါင်းသင်းပြီးနေထိုင်လာပါရဲ့လည်းကတခြားတယောက်ပေါ်မှာစိတ်မကုန်ခတ်နိုင်ဘူးဆိုရင်ဒူမကြီးကိုဘယ်လိုထင်ကြမလဲဒီလိုပြောလို့ဒေါ်လေးဟာငါ့ကိုမတနာလို့သာဒီလိုပြောတာပဲလို့ဒူမကြီးထင်ချင်ထင်မယ်ဒေါ်လေးထဲဒူမကြီးကိုဘယ်သူတနာမဲ့သူရှိမလဲဒါပေမဲ့ဒေါ်လေးဟာအကျိုးတရားအကြောင်းတရားနှစ်မျိုးရှိတာကိုတည်တည်ချာချာစဉ်းစားပြီးမှအကျိုးမရှိတာဖြစ်ရင်ကိုကိုကိုအင်မတန်အနွမ်းနဲ့မခံမှုပြောရတာစဉ်းစားလေဒေါ်လေးပြောပြတာဟာလမ်းကြသလားမကြဘူးလားဆိုတာအကျိုးရှိတဲ့တန်ဒီတစ်ချက်ထဲတစ်ချက်ဝေးရလာစီကိုဒေါ်လေးဖြစ်သူဒီသတိရမိလေ၏သို့သောတစုံတရာဆက်လက်မပြောသေးပဲစစ်ဘိုးလေးကြီးကိုသာတွင်တွင်ဖွာရည်နေလေ၏အကျိုးမှာကဒေါ်လေးပြောသောစကားတို့ဤဟုတ်မှန်ခြင်းကိုအနုလုံပဋိလုံစဉ်းစားလျက်အတန်ကြာနေပြီးမှဒေါ်လေးပြောတာဟုတ်ပါတယ်ဒါပေမဲ့အကျိုးချုပ်တီးလို့မရနိုင်လို့လို့ပါအေးရောက်အောင်ချုပ်တီးဖို့ကြိုးစားဖို့တူမကြီးရဲ့ဆွေးဘူးတွေဟာဘယ်သူသိလို့မှမကောင်းဘူးဟုတ်လားဒီတော့ဒီနေ့လိုသူတရင်ကိုရုတ်တရက်ကြားရတဲ့အခါမျိုးမှာသူများလိုငိုကြီးချက်မှာဟဲ့ငိုနေလို့ဒူမကြီးဖို့မှာဖြစ်မတယ်လားဖြစ်ရင်ကောတင့်တော့မတယ်လားအေးအဲ့ဒါတော့ကို့ဘွားကအเจ้าနေနဲ့စဉ်းစားပြီးဖြစ်ပြောမယ်ဆိုရင်စိတ်ရဲ့တက်တာရာကိုရှာလို့ရမှာပဲဒူမကြီးလည်းတရားမရှိတဲ့ဒူမမဟုတ်ပဲဟာကဲကဲတော့အခြေတော့မောင်သက်ထွန်းလာရင်ဒေါ်လေးပဲတကားဖွင့်ပေးမယ်ဒူမကြီးပြောအောင်သာအေးမနေ့မိုးလင်းတော့လေဒေါ်လေးပြောတာမမေ့နဲ့ဘသူဘလူပဲဟမ်းမဆောင်နိုင်မဲခုနှစ်ရင်ကြားရှိရင်ကြားအော်ပြီးနေနေကိုကတော့တိတ်တိတ်ကလေးကြိတ်ကြေးပြီးကိုကိုကိုဆင်းခြင်းကဲကဲကဲသွားကြည့်တော့ဟူ၍အတင်းနှုံနေသောကြောင့်အကျော်လေအခန်းစီသို့ထလာခဲ့လေ၏ဒေါ်လေးသောဒေါ်လေးပြောသောစကားများမှာအလွန်ရက်ဆက်ပြတ်တောက်သောစကားများပင်ဖြစ်တော်လဲမှန်ကားမှန်ပေ၏လဲလဲကရှာကြည့်တဲ့ငယ်ဟမ်းမဆောင်နိုင်အောင်ငိုတိုင်းမိမိတွင်အဖော်ရပြီးဟူ၍အတူလိုက်ပြန်ကရှာကြည့်တဲ့ငယ်ငိုနေမဖြစ်သို့တော်သူ့ကိုကမတနာပဲမနေနိုင်မရမဲမနေနိုင်သူ့ကိုတွေ့နေစကောင်းသောရရွာဒေသတို့မိမိဆိုင်ဆိုင်မြမြကြီးပင်ရောက်လာသောခါ၌လဲသူခမများမှာမလူတမာရုပ်မှသောရန်ရှာသူများ၏လက်ချက်ဖြင့်တင်းချောင်သွားရလိမ့်မည်ဖြစ်သောကြောင့်သူ့ဟာတခဏမှမတင်မမြင်မတွေ့လျက်ချင်းအတွက်စိတ်ထဲတွင်အာမယားအာသာမပြေထိုကဲ့သို့ဖြစ်လေလေမျက်ရည်တို့မှတဖြန်းဖြန်းဆူရွှဲအောင်တလဲဟော့ကြဆင်းလာလိလိဖြစ်နေသည်နှင့်မဆိုင်မီရန်များစွာတတိထားခြင်းတိုးတိုးတိတ်တိတ်ကလေးမြတ်ဤတော့လည်းရှိနေရလေတော့ဤတဲ့ကျေးဇူးများတင်ပါခင်ဗျာနောက်လာမယ့်အပိုင်းများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့ကျွန်တော်ညီကောင်မောင်တို့မှာရေးတောင်းဆိုပြရစေခင်ဗျာ